အားလုံးပဲမင်္ဂလာပါယခုကဲ့သို့နှုတ်ကပတ်တော်ဝင်ငါခွင့်ကိုရရှိတဲ့အတွက်ခမည်းတော်သားတော်တန်ရှင်သောဝိညာဉ်တော်ဖခင်နဲ့တကွအသင်းတော်ကိုအထူးပဲကျေးဇူးတင်တာဖြစ်ပါတယ်ဒီကနေ့မှာကျွန်မဝင်ငါမယ်နှုတ်ကပတ်တော်လေးရဲ့ခေါင်းစဉ်ကတော့ဤကဘုတ်ထာဝရဘုရားရဲ့ဘုန်းတော်ပျောက်ကွယ်နေပြီလားဆိုတဲ့ခေါင်းစဉ်နဲ့ဝင်ငါသွားမှာဖြစ်ပါတယ်အခြေပြုကျမ်းချက်လေးကတော့ဓမ္မရာဇဝင်ပထမဆုံးအခန်းကြီး၄အခန်းငယ်၁၉မှ၂၂ကိုအခြေပြုပြီးတော့ကျွန်တော်တို့ဒီကနေ့ဝင်ငါသွားကြမှာဖြစ်ပါတယ်အဲ့တော့ကျမ်းချက်လေးကိုမဖတ်ခင်ကျွန်မကအရင်ဆုံးပြောချင်တာရှိပါတယ်ဓမ္မရာဇဝင်ပထမဆုံးထဲမှာကြည့်လိုက်တဲ့အခါမှာဘာသွားတွေ့ရလဲဆိုတော့မိမိလူထာဝရဘုရားလူလို့သတ်မှတ်ခြင်းခံထားရတဲ့ဣသရေလလူမျိုးတွေစီကနေပြီးတော့ထာဝရဘုရားဘုန်းတော်ပျောက်ကွယ်သွားတယ်ဆိုတဲ့ကြောက်မက်ဖွယ်ရာထိတ်လန့်ဖွယ်ရာနော်ဆိုရင်ဘွေရအားငယ်ဘွေရဝန်းနေဘွေရအဖြစ်အဆိုးအကြောင်းကိုကျွန်တော်တို့ဒီကနေ့လေ့လာသွားကြမှာဖြစ်ပါတယ်ဓမ္မဟောင်းခေတ်မှာထာဝရဘုရားရဲ့မျက်မှောက်တော်ထာဝရဘုရားရဲ့အတူပါရှိခြင်းကိုဘာနဲ့ဆုံးဖြတ်လဲဆိုရင်ထာဝရဘုရားကိန့်ဝတ်တော်မူရာဗရင်ရှင်တစ်တာအဖြစ်ဆုံးဖြတ်တာဖြစ်ပါတယ်ဣသရေလလူမျိုးတွေနဲ့ဖိလိတိလူမျိုးတွေတိုက်တဲ့စစ်ပွဲမှာထာဝရဘုရားအတူပါရှိတယ်ထာဝရဘုရားကိန့်ဝတ်တယ်ဆိုတဲ့ဗရင်ရှင်တစ်တာတော်ကြီးဟာဖိလိတိလူတို့လက်ကိုပတ်သွားရုံမကဘူးဣသရေလလူမျိုးခွက်ခွက်လန်အောင်ဆစ်ရှုံးခဲ့ကြတယ်ဒါကြောင့်မလို့ထိုအချိန်မှာဤကပုတ်ဆိုတဲ့ဇာတ်ကားလေးကဖြစ်ပေါ်လာတာဖြစ်ပါတယ်ဘာကြောင့်ဤကပုတ်ဆိုတဲ့ဇာတ်ကားလေးဖြစ်ပေါ်လာပြီးတော့ထာရဖဲဘုံတော်ကပျောက်ွယ်သွားရလဲဆိုရင်ဤသရေလလူမျိုးတွေရဲ့မနာခံတတ်သောလွန်ကျူးတတ်သောခေါင်းမာတတ်သောအပြစ်ကြောင့်ဖြစ်ရတယ်ဆိုတာကိုလည်းကျွန်တော်တို့ဒီကနေ့တွေ့ရမှာဖြစ်ပါတယ်ဒီကနေ့ဤကပုတ်ရဲ့အကြောင်းအရာလေးကိုကျွန်တော်တို့လေ့လာခြင်းအပြင်ထာရဖဲဘုံတော်ဆိုတာကျွန်တော်တို့အသက်တာထဲမှာဘလောက်တောင်အရေးကြီးသလဲထာရဖဲဘုံတော်ကျွန်တော်တို့ဘလို့ရရှိနိုင်မလဲထာရဖဲဘုံတော်ဟာပျောက်ကွယ်သွားတတ်သလားဆိုတာကိုကျွန်တော်တို့ဒီကနေ့အသေးစိတ်လေ့လာတော့မှာဖြစ်ပါတယ်အဲ့တော့ဒီတစ်ခုလုံးကိုအသေးစိတ်မလေ့လာရင်ကျွန်မကဤကပုတ်ဆိုတဲ့စကားလုံးလေးရဲ့အတိတ်ပဲကိုသေချာလေးရှင်းပြချင်တာဖြစ်ပါတယ်ဤကပုတ်ဆိုတာဘာလဲဆိုရင်ကလေးလေးတယောက်ရဲ့နာမည်ဖြစ်ပါတယ်ဤကပုတ်ဆိုတဲ့စကားကဘယ်ကစဉ်သက်လာလဲဆိုရင်ဟေဘရဲဟိဘရုဘာသာစကားကနေစဉ်သက်လာတာဖြစ်ပါတယ်ကာဗော့ဆိုတဲ့စကားကနေစဉ်သက်လာတယ်ကာဗော့ဆိုဘာလဲဆိုတော့ glory ပေါ့နော်ထာဝရဘုရားရဲ့ဘုန်းတော်ကိုရည်ညွှန်းတာဖြစ်ပါတယ်ဤကပုတ်ဆိုတာကြတော့ဘာအဓိပ္ပာယ်လဲဆိုရင် where is the glory ဖျားဘုန်းတော်ဘယ်ရောက်သွားပြီလဲဖျားဘုန်းတော်ပျောက်သွားပြီလားဆိုတဲ့အဓိပ္ပာယ်ရတာဖြစ်ပါတယ်အဲ့ဒီဤကပုတ်ဆိုတဲ့ကလေးလေးရဲ့ဖခင်နာမည်ကတော့ဘာလို့ခေါ်လဲဆိုရင်ယပရောဟိတ်ဖိနဟတ်လို့ခေါ်တာဖြစ်ပါတယ်အဲ့တော့ဒီကလေးချစ်တော်ညီကောင်တို့ကများကျမတို့ဤကပုတ်အကြောင်းလေးကိုသေချာလေးသွားရအောင်ဤကပုတ်ရဲ့ဤကပုတ်ဒီကလေးလေးနာမည်ကဘာဖြစ်လို့ဤကပုတ်ဆိုတဲ့နာမည်ကိုရရတာလဲဘာဖြစ်လို့ထော်တော်ပြဘုံတော်ပျောက်ွယ်သွားပြီလားဘုံတော်ဘမလဲဘုံတော်မရှိတော့ဘူးလားဆိုတဲ့နာမည်ကြီးနဲ့ကလေးလေးဟာသူ့ရာဇဝင်ကဘလို့လဲသူဘလို့ဖြစ်ပေါ်လာတာလဲသူဘလို့မွေးဖွားလာတာလဲသူဘယ်အချိန်မှာเนาะဒီကလေးလေးထွက်ပေါ်လာတာလဲဆိုတာကိုကျမတို့ဒီကနေ့အသေးစိတ်သွားကြရအောင်အဲ့ဓမ္မရာဇဝင်ပထမဆုံးထဲမှာကြည့်လိုက်ရင်ဘာသွားတွေ့ရလဲဆိုရင်ဣသရေလလူမျိုးတွေရဲ့အဖြစ်အပျက်အကြောင်းကိုတွေ့ရတာဖြစ်တယ်ဓမ္မရာဇဝင်ပထမဆုံးကဆိုရင်ဣသရေလတိုင်းပြည်မှာเนาะတရားသူကြီးတွေအုပ်စိုးနေတဲ့ကာလဖြစ်ပါတယ်เนาะတိုင်းပြည်မှာရှိတဲ့လူတွေဟာဖျားကိုမကြောက်ရွံ့ဘဲနဲ့မိမိစိတ်ထင်သည့်အတိုင်းအသက်ရှင်နေကြတဲ့အချိန်လေးဖြစ်ပါတယ်။ထို့ကဲ့သို့တိုင်းသူပြည်သားတွေကဖျားကိုမသိဖျားကိုမကြောက်ရွံ့ဘဲနဲ့ထာဝရဘုရားမျက်မှောက်တော်ကိုမရှာဘဲမနာခံဘဲနေတဲ့အချိန်မှာဝိညာဉ်ရေးခေါင်းဆောင်တွေဖြစ်တဲ့ယေဘရုဟိတ်တီဟာလေထာဝရဘုရားစကားကိုနားမထောင်ကြတာကိုကျွန်တော်တို့တွေ့ရတာဖြစ်တယ်။ဘာသာရေးခေါင်းဆောင်တွေဖြစ်တဲ့ယေဘရုဟိတ်ကြီးတွေကိုယ်တိုင်ကမတရားသောအမှုကိုပြုနေတယ်ဆိုတာကိုတွေ့ရတာဖြစ်ပါတယ်။ထိုကဲ့သို့ထာဝရဘုရားကိုထာဝရဘုရား၏စကားကိုနားမထောင်တော့ဣသရေလတိုင်းပြည်ပေါ်မှာဘာလုပ်လဲဆိုရင်ဘုရားသခင်သည်ဒဏ်ခတ်ခြင်းကိုဆေလွတ်ပြီးတော့ဣသရေလတိုင်းပြည်ဟာမိမိအိမ်နီးချင်းပြည်ဖြစ်တဲ့ဖိလတိပြည်ရဲ့ကျူးကျော်မှုရန်စားမှုဖိနှိပ်မှုကိုခံနေရတဲ့အချိန်လေးဖြစ်ပါတယ်။တိုင်းပြည်ထဲမှာထာဝရဘုရားကိုအာကိုချင်းယုံကြည်ခြင်းလည်းမရှိတဲ့အခါမှာတော့တိုင်းစပါးရဲ့တော့အိမ်နီးချင်းတိုင်းပြည်ရဲ့ဖိနှိပ်ခြင်းကိုလည်းအကြီးအကျယ်ခံရပြီးတော့တိုင်းပြည်ဟာအင်မတန်ဒုက္ခရောက်နေတဲ့အချိန်လေးဖြစ်တယ်ဆိုတာကိုတွေ့ရတာဖြစ်ပါတယ်။ဒါဆိုရင်ကျွန်တော်တို့ဒီကနေ့လေ့လာမယ့်ကျမ်းချက်ကလေးကိုအတူတကွဖတ်ကြရအောင်။ဓမ္မရာဇဝင်ပထမဆုံးအခန်းကြီး၄အခန်းငယ်၁၉မှ၂၂ဖြစ်ပါတယ်။ဓမ္မရာဇဝင်ပထမဆုံးအခန်းကြီး၄အခန်းငယ်၁၉မှ၂၂ကိုကျွန်တော်တို့တွေ့ရင်အတူတကွဖတ်ကြရအောင်။သူဤချွေးမှာဖိနဟဟီမယားသည်ပရိသေတွေအရင်မှရှိ၍အချိန်နီးလျက်ဖျားသခင်ဤတစ်တာတော်သည်ယံသူလက်သို့ယောက်ျောင်းယောက်မနှင့်လင်သေးချောင်းကိုကြားတော်အခါ
Jo kong yi ta pua di wi de na go che chi khan ya yi. Te lu do kha ana ma shi do meng ma ro ga ma so yei ne ta yao cha go phwa myin bi hu so do le pyan ma pyo a mu ma tha be ni yi. Ta phan phaya thakin tit ta ro di yan tu let tu yauk do chaung la kaung mi mi yauk kha ma ne lin a mu chaung la kaung itare la bong atare pyao khe bi hu so le tho tu nge go ikapou a mi phin mae yi.ဣတရေလအမျိုးဤဘုရားသခင်တစ်တာရောသည်ယန္တုလက်သို့ရောက်သောကြောင့်ဣတရေလဘုံအတရီပျောက်ခဲ့ပြီဟုဆိုလို၏နှုတ်ကပတ်တော်လေးကိုကြည်ရှုကြနာဖိတ်ချွတ်ကြတော့သာသမီအရောက်စီတိုင်းဘုရားရှင်ကောင်းကြီးပေးပါစေအာမင်ဟုတ်ပြီခုနပြောခဲ့ပြီဤခပုတ်စွာဘသူလဲမွေးကင်းစကလေးလေးတယောက်ဖြစ်ပါတယ်သူရဲ့နာမည်သည်ဤခပုတ်လို့ခေါ်တယ်ဟေပြဲဘာသာစကားအပြင်ကာဖော့ဆိုတဲ့စကားလုံးကနေဆင်းသက်လာတဲ့ဤကာဖော့နော် Where is the glory ဘုံတော်ပမာလေဘုံတော်ပျောက်သွားပြီဘုံတော်မရှိတော့ဘူးဆိုရယ်အတိတ်ပဲဖြစ်ပါတယ်အဲ့တော့ဣသရေလတိုင်းပြည်မှာသာရဖရာရဲ့ဘုံတော်မရှိတော့ဘူးသာရဖရာရဲ့ဘုံတော်ပျောက်သွားတဲ့အတွက်ဒီကလေးလေးရဲ့နာမည်ပါကိုဘာလို့မဲ့လိုက်တာလဲဣခဘုတ်ဆိုတဲ့နာမည်ကိုမဲ့လိုက်တာဖြစ်ပါတယ်ဘာကြောင့်သာရဖရာဘုံတော်ပျောက်သွားရတာလဲဆိုတာလေးဟာလေအင်မတန်မှစိတ်ဝင်စားစရာကောင်းတာဖြစ်ပါတယ်ဓမ္မရာဇဝင်ပထမဆုံးအခန်းကြီးတိမလေးကိုကြည့်လိုက်တဲ့အခါဘာတွေ့ရလဲဆိုရင်ထိုခေတ်ထိုအခါကလူတွေရဲ့ဝိညာဉ်ရေးရာလောကရေးရာစီးပွားရေးရာတိုင်းပြည်ရေးရာအခြေအနေကိုကျွန်တော်တို့အသေးစိတ်တွေ့ရမှာဖြစ်ပါတယ်အဘတော်တွေ့ရလဲဆိုရင်ကျွန်မခုနပြောခဲ့ပြီဣသရေလတိုင်းပြည်ဟာအင်မတန်မှချွတ်ချုံကြနေတယ်အင်မတန်မှဒုက္ခရောက်နေတယ်အင်မတန်မှဆင်းရဲပြီးတော့အင်မတန်မှဖျားမျက်မှမျက်နာတော်ကိုမရှာဘဲမိမိရဲ့စိတ်တိုင်းကြပြုတ်မှုနေကြတယ်ဆိုတာကိုလည်းတွေ့ရတာဖြစ်ပါတယ်အချင်းစာရိတ်တာတွေပျက်စီးနေကြတယ်တရားသူကြီးတွေစကားကိုလည်းထရော်ဖျားထံတော်မှလာတဲ့တရားသူကြီးတွေစကားကိုလည်းနားမထောင်ထို့ပြင်အကြီးကြီးတွေကလက်စားတယ်ဘာသာရေးခေါင်းဆောင်တွေကလည်းလူတွေကိုဆုံးမသွန်သင်ရမယ့်အစားသူတို့ကိုယ်တိုင်ပျက်စီးနေကြတယ်ဆိုတာကိုတွေ့ရတယ်တော့ပြည့်ညတ်တော်ကိုလွန်ကျူးကြတယ်အရင်ဆုံးအနေနဲ့ကျွန်တော်တို့ဒီဓမ္မရာဇဝင်ပထမဆုံးအခန်းကြီး1ကိုကြည့်တဲ့အခါမှာဘာသွားတွေ့ရလဲဆိုတော့ဟာနဆိုတဲ့အမျိုးသမီးကြောင်းကိုကျွန်တော်တို့တွေ့ရမှာဖြစ်တယ်ဟာနကအေလကာနရဲ့အမျိုးသမီးဖြစ်တယ်သူဒီနော်ကလေးမရဘူးမြုံနေဒါကြောင့်ထရော်ဖျားကိုဆူတောင်းတဲ့ခါမှာဖျားသခင်ကနော်သူငယ်ရှမွေလာကိုပေးသနာတယ်ဆိုတာကိုတွေ့ရတယ်ထိုသူငယ်ရှမွေလာဟာဆိုးရွားနေတဲ့တိုင်းပြည်ထဲမှာမွေးဖွားလာတဲ့တူဒီသောဖြောက်မတ်သွားဖြောက်မတ်စွာအသက်ရှင်တဲ့ယေဘရဟိတယောက်ဖြစ်တယ်ဆိုတာကိုတွေ့ရတာဖြစ်တယ်အဲ့တော့သူငယ်လေးရှမွေလာဟာဘမကြီးပြင်းလာလဲဆိုရင်ယေဘရဟိအကြီးကအေလိရဲ့နေအိမ်မှာသူကြီးပြင်းလာရတာဖြစ်တယ်။အေလိကမိမိကိုယ်တိုင်ဖြောက်မတ်မှန်ကန်သောပုဂ္ဂိုလ်ဖြစ်ပါတော့လေ။သူ့ရဲ့သားနှစ်ယောက်ဖြစ်တဲ့ဟော့ဖနိနဲ့ဖိနဟတ်ဆိုတဲ့နော်ယေဘရဟိငငယ်ရွယ်ရယေဘရဟိနှစ်ပါးကိုတော့ကောင်းမွန်စွာဆုံးမခြင်းမပြုဘူးဆိုတာကိုလည်းတွေ့ရတာဖြစ်တယ်။အဲ့တော့ဟော့ဖနိနဲ့ဖိနဟတ်ကဘယ်လိုမျိုးဆိုးသွမ်းလဲဆိုတာလေးကိုလည်းကျွန်မအနေငယ်ဝေမျှပေးချင်တာဖြစ်ပါတယ်။ဟော့ဖနိနဲ့ဖိနဟတ်တို့သည်ဘာဖြစ်လဲဆိုရင်ဘိမနိုရင်းမှာ sorry တဲရိုရင်းမှာရစ်ပူဇော်ဖို့ရန်အတွက်ယူလာတဲ့အမဲသားတွေရှိတယ်နွားတွေရှိတယ်အမဆိုယေဘရဟိတ်တွေကပြုတ်ပြီးသားအသားကိုပဲယူရမှာဖြစ်တယ်သူတို့ယူရမယ့်အပိုင်းထရော်ဖျားကိုအကုန်မီးရှို့ရမယ့်အပိုင်းဆိုတာရှိတာဖြစ်ပါတယ်သို့တော်လေဒီလူပြို sorry ငယ်ရွယ်လှတဲ့ယေဘရဟိတ်မင်းနှပါဟာသူတို့စားရမယ့်အပိုင်းကိုသူတို့မစားခြင်းဘူးသူတို့ယူရမယ့်အပိုင်းကိုမယူခြင်းဘူးထရဖျားကိုပူဇော်ရမယ့်အပိုင်းကိုမှသူတို့ကလိုချင်တာဖြစ်တယ်ဘလို့လဲဆိုရင်ဒီမှာဣတရလက်တိုင်းမိမှာဆိုရင်သူတို့အိုးနေပေါ့နော်ထရဖျားကိုရစ်ပူဇော်မယ့်အခါမှာနွားတကောင်လုံးကိုတက်ဖြတ်ပြီးတဲ့အခါမှာအိုးကြီးနဲ့ပြုတ်သွားတယ်အိုးကြီးနဲ့ပြုတ်ပြီးတော့သူရစ်ပရောဟိတ်ရဲ့ငယ်သားတွေကလာမယ်သုံးချောင်းခွားနဲ့အိုးတဲကိုထိုးမယ်ပါသမျှဆွတ်ဆွတ်ဆိုပြီးတော့ဆိုးလိုက်တဲ့အခါမှာပါတဲ့အရာသည်ရစ်ပရောဟိတ်ကိုအတွက်ပေးရတာဖြစ်တယ်သုံးချောင်းခွားမှာပါလာတဲ့အရာဒီယေဘရဟိတ်ကိုပေးရတာဖြစ်တယ်။သို့တူလေအဲ့ဒီယေဘရဟိတ်ဖိနဟတ်နဲ့ဟော့ဖနိဟာဒီလောက်ကလေးသူတို့ရတာကို तू မကျင်းတတ်ဘူးပြုတ်ပြီးသားအသားကို तू မစားချင်ဘူးအစိမ့်လက်လက်ဆက်ဆက်ကိုမှလိုချင်တယ်။တတမလို့ဘာလို့လဲဆိုထော်ရဖျားကိုတော့မပူဇော်ရသေးဘူးသူတို့ကအရင်ဆုံးဇွတ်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 ဆိုယူချသွားတယ်။ကျမတို့ဒီမှာလည်းတစ်ခါတစ်ခါရှိတတ်တယ်။ကျေးဇူးတော်ချီးမွမ်းတယ်ကျေးဇူးတော်မချီးမွမ်းသူစုမတောင်းသူဖျားမရှိကိုရသူအရင်ဆုံးဦးဖျားဖျားစားတတ်တဲ့သူတွေလည်းရှိတတ်ကြတယ်နော်ဒီမှာဆိုလေဟော့ဖနိနဲ့ဖိနဟာထရော်ဖျားကိုတော့မပူဇော်ရသေးဘူးသူတို့ကြိုက်တာသူတို့အကုန်လူယူသွားတတ်တာဖြစ်တယ်ထို့ပြင်ဒီငယ်ရွယ်လှတဲ့ယေဘရဟိတ်လေးနှစ်ပါးဟာဘာလို့သိလဲဆိုရင်တေးရိုမှာလာပြီးတော့ဝှပြုတ်ကိုးကွယ်ကြတဲ့အမျိုးသမီးတွေနဲ့လည်း
ပယောပီပေါ့နော်မကောင်းတဲ့ဇလန်းလေးတွေလည်းရှိတယ်ဆိုတာကိုလည်းတွေ့ရတာဖြစ်တယ်ထရဖျားကဤအရာကိုအလွန်ဆိုးသွမ်းနေလို့သတ်မှတ်ပြီးတော့အီလိကိုရှဝေလာအဖင်ဆုံးမတယ်စောင်းပါရိတ်ချီပြောပြတယ်အီလိကနှုတ်သားတွေကိုဆုံးမရမယ့်အစားပြောတယ်ပေါ့နော်ကောင်းကောင်းမဆုံးမဘူးမသွန်သင်ဘူးအဲ့ဒီအခါမှာဘာဖြစ်လဲဆိုရင်ဖခင်သခင်ကပြောတယ်အေလိနဲ့မိသားစုကိုသူဒဏ်ခတ်မယ်ဆိုတာကိုပြောတာဖြစ်တယ်ဟုတ်ပြီနောက်တစ်ခုသွားရအောင်နော်ဗတိညင်တစ်တာအကြောင်းကိုပြောပြခြင်းတယ်ဗတိညင်တစ်တာဆိုတာကကျတော့ဘာလဲဆိုရင်ထာဝရဘုရားရဲ့မျက်မှောက်တော်ထာဝရဘုရားရဲ့အတူပါရှိခြင်းကိုဖော်ဆောင်ရည်ညွှန်းသောအရာဖြစ်တယ်ဗတိညင်တစ်တာဆိုတာအင်မတန်မှမြင့်မြတ်ပြီးတော့ဖခင်ကိန်းဝတ်တဲ့နေရာဖခင်ရဲ့ကိန်းဝတ်ခြင်းဖခင်ဘုန်းတော်ကိုနော်ပုံဆောင်သောအရာဖခင်ဘုန်းတော်ဖြစ်ပါတော်လေဣသရေလလူတွေကထာဝရဘုရားရဲ့ဗတိညင်တစ်တာကိုယုံသေးခြင်းလေးမျက်ချင်းကြီးမျက်ချင်းများနဲ့ညွတ်ပြက်ကိုးကွယ်ရမယ့်အစားဗတိညင်တစ်တာကိုဘယ်နေရာမှာသုံးလဲဆိုရင်နော်ရန်သူတွေနဲ့စစ်တိုက်တဲ့အခါမှာရှေ့ဆုံးကနေသွားပြီးတော့စစ်ပွဲကိုအောင်နိုင်တဲ့ဂမ်ဘီယာအဆောင်ရောင်လိုပဲသူတို့ကစစ်ပွဲရှုံးပြီဟေ့ဆိုတာနဲ့ဘာလို့လဲဆိုရင်ဗရင်ညင်တက်တာတော်ကြီးကိုထမ်းပြီးတော့ရှေ့ကနေကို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 သွားရင်ရန်သူတွေရှုံးမယ်လို့သူတို့ကယူဆထားတယ်ထရဖရဲ့အတူပါရှိခြင်းထရဖရဲ့ဘုံတော်ဖြစ်သောဗရင်ညင်တက်တာတော်ကိုယိုသေးလေးမျက်စွာနဲ့ချစ်ကိုဥညွရမယ်အစားပြုတ်ဖို့ကိုကိုွယ်ရမယ်အစားသူတို့ဒီဘယ်လိုလုပ်လဲဆိုရင်နော်ဂမ်ဘီယာအဆောင်ရောင်တစ်ခုလိုအလွေသုံးကြတယ်ဗရင်ညင်တက်တာကိုဘာလို့လဲစစ်ပွဲထဲမှာသူတို့ဒီဗရင်ညင်တက်တာကိုယူပရိနှစ်ပါးကထမ်းရတယ်အဲ့တော့ဖိလတိလူတွေနဲ့တိုက်တဲ့စစ်ပွဲမှာဗရင်ညင်တက်တာထမ်းတဲ့ယူပရိတွေလည်းတည်တယ်ဗရိညင်တက်တာကြီးလေဖိလတိလူတွေရဲ့လက်ထဲကိုရောက်သွားတာဖြစ်တယ်အဲ့တော့ဒါအကိုကြည့်ချင်းအပြင်ဘာသွားတွေ့ရလဲဆိုရင်ဣသရေလတန်းပြီမှာဘလောက်တောင်ဝိညာဉ်ရေးရာလမ်းလွဲနေတယ်လဲဆိုတာကိုကျွန်တော်တို့တွေ့ရတာဖြစ်တယ်ထရဖရဲ့ဗရိညင်တက်တာကိုယိုသေးလေးမျက်စွာကူးကွယ်ပြီးတော့ထရဖရဲ့မျက်မှောက်တော်မှာနေရမယ့်အစားဗရိညင်တက်တာကိုအလွဲသုံးတယ်မယိုမသေးပြုတယ်ထို့အတူပဲကျွန်တော်တို့အသက်တာထဲမှာကျွန်တော်တို့ဘုံတော်ကင်းဝတ်တော်မူရာကျမတို့အသက်တာထဲမှာနော်ဖခင်ရဲ့ဘုံတော်ကိုပျောက်ွယ်စေသောအကြောင်းအရာတွေဖခင်ဘုံတော်ကိုမထီမင့်မင်ပြုခဲ့သောအရာတွေဖခင်ရဲ့မျက်မှောက်တော်ကိုမယိုမသေးမလေးမစားလှုပ်ခဲ့သောအရာတွေရှိလာမယ်ဆိုရင်ကျမတို့အသက်တာထဲမှာဘာတွေဖြစ်တတ်တယ်လဲဆိုတာကိုလည်းကျမတို့ဆက်လက်ပြီးတော့သင်ခန်းစာယူစရာဖြစ်တယ်အဲ့တော့ပရိညင်တတကြီးဟာဖိလတိလူတွေလက်ကိုပါလဲပါသွားတယ်သူသားဟောပနိနေဖိနဟမှာဖိနဟလေတေးပြီးဆိုတဲ့သတင်းကိုကြားတဲ့အခါမှာမိမိသားတွေကိုကောင်းမွန်စွာဆုံးမခြင်းမပြုသောအေလိဘာဖြစ်လဲဆိုရင်ပလက်လက်ပြီးတေးတယ်ဒီသတင်းကိုကြားတဲ့အခါမှာအလွန်ဝသောသူဖြစ်တဲ့အခါမှာသူနှလုံး heart attack ရပြီးတော့အေလိဆုံးပါကွယ်လွန်ရတာဖြစ်တယ်အဲ့တော့ပရိညင်တတကြီးလေသူများနောက်ပါသွားပြီးနော်သူသား sorry သူရဲ့ဖိနဟဆိုရဲเนาะသူလည်းသေးပြီသူရောက်ခမကြီးဖြစ်တဲ့အေလိလည်းသေးပြီဆိုတဲ့သတင်းကိုကြားရတဲ့အခါမှာဖိနဟရဲ့ဇနီးတွေကသူကကိုဝင်အရင်မှနဲ့ရှိနေတယ်ဖိနဟဇနီးတွေဟာဒီသတင်းကိုသူကြားတဲ့အခါမှာဘာဖြစ်လဲဆိုရင်အိုးတစ်တာကြီးလည်းမရှိတော့ဘူးရောက်ခမကြီးလည်းဆုံးပြီယောက်ျားလည်းဆုံးပြီဆိုတဲ့သတင်းကြားတဲ့အချိန်ကျမှသူကဘာဖြစ်လဲဆိုရင်ကလေးကထမွေးပါလေရောကလေးထမွေးတဲ့အခါမှာကလေးကိုနာမည်ဘယ်လိုပေးလဲဆိုရင်နော်ထရဖဲဘုံတော့ပျောက်ွယ်သွားပြီဘာဖြစ်လို့လဲဆိုသူ့ဘဝမှာသူအလွန်ချစ်ခင်အားကိုလေးစားရတဲ့သူ့ရဲ့ခင်မွန်းတယ်လေမရှိတော့ဘူးသူတို့အင်မတန်မှသူတို့ကိုအရေးတဖယ်မိုးဝေးပြီးတော့သူတို့ကိုအကွယ်ကာပေးခဲ့တဲ့ရောက်ခမကြီးအေးလီလည်းမရှိတော့ဘူးထို့ပြင်သူတို့အင်မတန်အထွတ်မြတ်ထားရတဲ့ထရဖရဲ့ဗရင်ညင်တတလည်းမရှိတော့ဘူးဒါကြောင့်မလို့ငါတို့တိုင်းပြည်မှာငါတို့ဘဝထဲမှာထရဖျားရဲ့ဘုံတော်ပျောက်ွယ်သွားပြီငါတို့ဘဝကြီးဟာမျောလင့်ချက်မရှိတော့ဘူးဒုက္ခတွေတော့ရောက်ကုန်ပါပြီဆိုတဲ့အတိတ်ပဲနဲ့သူ့ရဲ့သားလေးကိုဘာလို့နာမည်ပေးလဲဆိုရင်ဣကဘုတ်လို့နာမည်ပေးလိုက်တာဖြစ်ပါတယ်ဒီကနေ့ချက်တော်ညီကောင်မတော်များကျမတို့ဒီချိန်မှာပြန်လဲစဉ်းစားစရာစဉ်းကျင်စရာရှိတာဖြစ်တယ်ဖျားရဲ့အတူပါရှိခြင်းဖျားရဲ့မျက်မှောက်တော်ဖယားဘုံတော်ပျောက်ွယ်သွားပြီကို့အသက်တာထဲမှာမရှိတော့ဘူးဆိုရင်ဘာတွေဖြစ်တတ်တယ်လဲပြန်လဲပြီးတော့ကျမတို့စမ်းစစ်ကြရအောင်ဖယားရဲ့အတူပါရှိခြင်းဖယားရဲ့ဘုံကျက်တွေငါမှရှိလားမရှိဘူးလားထိုထရဖရဲ့ဘုံကျက်တွေငါဘလို့ရရှိခဲ့တာလဲထိုထရဖရဲ့ဘုံကျက်တွေကဘလို့ပျောက်ွယ်သွားနိုင်တယ်လဲဆိုတာလေးကိုကျမတို့ဆက်လက်ပြီးတော့အသေးစိတ်လေ့လာကြရအောင်အဲ့တော့ဣကဘုတ်ဆိုတဲ့နာမည်ရဲ့အတိတ်ပဲလေးကိုလည်းသိပြီးဣကဘုတ်ရဲ့မိဘနှစ်ပါးအကြောင်းကိုလည်းသိပြီး
ထရပြဘုံတော်ပြောက်ွယ်နေတဲ့ငုံနဲ့တည်ပြီဆိုရင်ဒီကနေ့ကျွန်တော်တို့လက်တွေ့စဉ်းစားကြရအောင်ကျွန်တော်တို့အသက်တာထဲမှာရောထရပြရဲ့ဘုံတော်ရှိသလားကျွန်တော်တို့အသင်းတော်ထဲမှာထရပြရဲ့ဘုံတော်ရှိသလားဒီနေ့ခေတ်မှာရောထရပြမျက်မှောက်တော်ဘုံတော်ဆိုတာရှိသေးသလားဆိုတာလေးကိုလည်းကျွန်တော်တို့အသေးစိတ်လေ့လာကြရအောင်ဒီကနေ့ဘုံတော်ဆိုတာဘယ်နေရာမှာရှိတယ် Consuming fire. Lando me and in it, the cardia miare, the cardia maro, two tato, moody pine, miara, pide, no radiant cloud pit, no take two tapper, a young sonnet, moody pit, miara, pide, ero, tarapia, bono go, bono, amano, no missing him, miado, I am hope we may lay, idrilla, lumuri, no mialone, mamma, mina, mammy down, paia, bono go, blue, popiali, she lays, so you gonna be okay, baby, lando me, no, some appear lounge, consuming fire. အပြင်ဖော်ပြတာရှိတယ်တစ်ခါတစ်ခါကြာရင်တော့ radiant cloud လို့ခေါ်တယ်ထူထပ်တော့မိုးတိမ်နဲ့ဖော်ပြထားတာကိုလည်းတွေ့ရတာဖြစ်တယ်အရင်ဆုံးအနေနဲ့ထရော်ဖျားရဲ့ဘုံတော်ဘလို့စင်းကြွားလဲဆိုတာလေးကိုကျွန်တော်တို့စမ်းစာတစ်ပိုက်လောက်ဖတ်ကြည့်အောင်ထွတ်မြောက်ရာကျမ်းအခန်းကြီး 40ထွတ်မြောက်ရာကျမ်းအခန်းကြီး40အငယ်34မှ35ကိုဖတ်ကြမှာဖြစ်ပါတယ်ထွတ်မြောက်ရာကျမ်းအခန်းကြီး40အငယ် 35ကိုဖတ်ကြရအောင် Toka mote di, pray the seaway at te rogu, lamui, tarapiai bonodi, te rogu, chili. Todo mote di, pray the seaway at te ro upon nine nidoja, moshi di, a te do mawia, tarapiai bonodi, te rogu, chili, nili. Tikane, amano, tarapiai bonoga, mote yimu, no pionina, mote jiga, tarapiai bono, mahopa dole, tarapiai yamauto, joasinji, tarapiai bono, yamji, yashi ni jingu, ba apin, piale swing, idrila lumuri, tindam yena, shibuda, two tat. တော့မိုးတိန်စင်းကြွခြင်းနဲ့ပြတာဖြစ်တယ်အဲ့ဒီခါမှာဣသရေလလူမျိုးတွေရဲ့မျက်စိနဲ့သူတို့မြင်နိုင်အိုးတေးတော်ပေါ်မှာဘုံတော်နော်ထွန်းနေပါလားတိန်တွေကပြဖုံးနေတဲ့ခါမှာအိုးတေးတော်ပေါ်မှာထရပြဲဘုံတော်စင်းသက်နေပါလားဆိုတာကိုဣသရေလလူမျိုးတွေကမြင်လဲမြင်ရတယ်တွေ့လဲတွေ့ရတယ်ခံစားလဲခံစားလို့ရတာကိုတွေ့ရတာဖြစ်တယ် ဟုတ်ပြီနောက်ထပ်ကျမ်းချက်တစ်ခုကိုဖတ်ချင်ပါသေးတယ်24ခုမြောက်သောစာလံအပိုင်ငယ်9မှ36ခုဖတ်ချင်ပါတယ်24လေးခုမြောက်သောစာလံဖြစ်ပါတယ်အပိုင်ငယ်9မှ10အချင်းတကားတို့တကားမုတ်ကိုကြွားလိုက်ကြအချင်းထာဝရတကားတို့ကိုကိုကိုကြွားလိုက်ကြဘုံကြီးသောရှင်ဘုရင်ဝင်တော်မူမီဘုံကြီးသောရှင်ဘုရင်ကအဘယ်သူနည်းအစွမ်းတကိုးနှင့်ပြည့်စုံတော်မူသော ထရဖျားပေဒီအချင်းတကားတို့တကားမုတ်ကိုကြွားလိုက်ကြအချင်းထရတကားတို့ကိုကိုကိုကြွားလိုက်ကြဘုံကြီးသောရှင်ဘုရင်ဝင်တော်မူမီဘုံကြီးသောရှင်ဘုရင်ကအဘယ်သူနည်းကောင်းငင်ဘုံကြီးအရှင်ထရဖျားပေဒီထိုထရဖျားသည်ဘုံကြီးသောရှင်ဘုရင်ဖြစ်တော်မူသည်အာမင်ဒီကနေ့ချစ်တော်ညီကောင်မတို့များထရဖျားဘုံတော်ကဘယ်အချိန်မှာကြာရောက်လဲဘယ်အချိန်မှာတက်ရောက်လဲထရဖျားဘုံတော်သည် တေးတော်ပေါ်မှာတက်ရောက်တာဘာကြောင့်လဲထရဖျားရှိခြင်းထရဖျားစင်းသက်ခြင်းထရဖျားစင်းသက်ခြင်းမျက်မှောက်တော်ကြောင့်တေးတော်ပေါ်မှာဘာဖြစ်လဲဘုံတော်ကြောင့်ကြီးစင်းသက်တာဖြစ်တယ်ထို့အတူပဲဘာသွားတွေ့ရလဲစာလံထဲမှာကြည့်တဲ့အခါမှာထရဖျားရဲ့ဘုံတော်ဆိုတာထရဖျားရဲ့ရှင်ဘုရင်ဖြစ်ခြင်းထရဖျားအခွင့်အာဏာရှိခြင်းဘုံကြီးသောရှင်ဘုရင်ဖြစ်ခြင်းနဲ့ဆက်စပ်နေတာတွေ့ရတယ်အဲ့တော့
ပုံကြည့်သောရှင်ဘုရင်ဝင်တော်မူမည်ကျွန်တော်တို့အသက်တာထဲမှာကျွန်တော်တို့အသင်းတော်ထဲမှာကျွန်တော်တို့အဖွဲ့အစည်းထဲမှာကျွန်တော်တို့တိုင်းပြည်မှာဘုံကြည့်သောရှင်ဘုရင်ဝင်လာရင်ကျွန်တော်တို့ဒီပါဖြစ်လေထရဖျားမျက်မှောက်တော်ကိုကြိုဆိုတက်ခဲ့ရင်ထိုနေရာမှာဘုံတော်ထင်ရှားတယ်ဘုံတော်ရှိတာဖြစ်တယ်အဲ့တော့မိမိရဲ့အသက်တာထဲမှာမိမိရဲ့မိသားစုထဲမှာမိမိရဲ့အသင်းတော်ထဲမှာမိမိရဲ့တိ
ူတက်သလားနေရာပေးတက်သလားပုံကြည့်တို့ရှင်ဘုရင်ဝင်တဲ့အခါမှာတကားမုတ်ကိုကြွ၍ကိုရောကိုဖွေးဟကြိုးဆိုလေလက်ခံတက်သလားဆိုတာအင်မတန်မှအရေးကြီးတာဖြစ်တယ်အဲ့တော့မိမိအသက်တာထဲမှာဖះဘုံတော့
ရှိသလားဘုံကြီးတို့ရှင်ဘရင်ကိုမိမိရဲ့အသက်တာထဲမှာမိမိနှလုံးသားထဲမှာအရှင်သခင်ဖြစ်တော်၎င်းတဆူတီးသောဖခင်ဖြစ်တော်၎င်းနှုတ်ဖြင့်ဝင့်ခံမွတ်ဆိုယုံကြည်လျက်နှလုံးသားထဲမှာနေရာပေးပြီးတော့ထိုရှင်ဘရင်အုပ်ဆိုးမှုကိုဝင့်ခံလျက်ထိုရှင်ဘရင်ရဲ့ထိုရှင်ဘရင်ရဲ့တန်ရှင်းမှုအတိုင်းအသက်ရှင်လာတဲ့အခါမှာကျွန်တော်တို့အသက်တာထဲမှာလေဘုံတော်ဆိုတာရှိလာမှာဖြစ်တယ်ကျွန်တော်တို့အသက်တာထဲမှာတော့လည်းကောင်းကျွန်တော်တို့မိသားစုထဲမှာတော့လည်းကောင်းကျွန်တော်တို့အသင်းတော်ထဲမှာတော့လည်းကောင်းကျွန်တော်တို့အဖွဲ့အစည်းမှာတော့လည်းကောင်းကျွန်တော်တို့နိုင်တိုင်းနိုင်ငံမှာတော့လည်းကောင်းဘုံကြီးသောရှင်ဘရင်ကိုလက်ခံနေရပေးလေဘုံကြီးသောရှင်ဘရင်အုပ်ချုပ်မှုအောက်မှာအသက်ရှင်နေထိုင်သွားမယ်ဆိုရင်ထိုနေရာထိုရဲ့ထိုပုဂ္ဂိုလ်ထိုအဖွဲ့အစည်းထိုအသင်းတော်ထိုတိုင်းပြည်ဟာဘုံကြီးသောထရဖရဲ့ဘုံတော်ရှိသောနေရာဖြစ်လာမှာဖြစ်တယ်။အဲ့တော့ဒီကနေ့ထရဖရဲ့ဘုံတော်ရှိလားမရှိဘူးလားတဲ့ဘယ်ချိန်မှာရှိလဲ။မျက်မှောက်တော်ကိုကြိုဆိုသလား။မျက်မှောက်တော်ကိုစာငတ်သလား။ထရဖရဲ့အတူပါရှိခြင်းကိုတောင်းတသလား။ထို့ပြင်သခင်ကြီးမြတ်ဆိုးဆန့်ခြင်းတွေကိုခံ냐ယူသေးလျက်သခင်အလိုတော်အတိုင်းသွာလာတတ်သလားပုံမှာပဲကျွန်တော်တို့မူတည်တာဖြစ်တယ်။ဘုံတော်ဟာအပြစ်မတကယ်မရှိပါဘူးကွာစိတ်တစားနံကြီးပါဆိုပြီးတော့ဖယားတခင်နှုတ်ကပတ်တော်အကြောင်းအရာတွေကိုပြည့်ရည်ပြုတ်တော့သူတို့ရဲ့အသက်တာထဲမှာတော့ဘုံတော်ကရှိမှာမဟုတ်ပါဘူးဟုတ်ပြီအဲ့ဒီဘုံတော်ကပင်မနေရာယူတက်လဲဘလို့လာတက်တယ်ခုနပြောခဲ့ပြီတကားမုတ်ကိုကြွ၍နှလုံးသားတကားကိုဖွင့်၍နေရာပေးတက်တယ်ဆိုထိုနေရာထိုအရက်မှာဘုံတော်ရှိတယ်ထို့ပြင်သာရဖယားသည်မိမိလူတို့အလယ်၌ကျွါဆင်းကျင်သောမိမိလူတို့အလယ်၌စိုးဆန်ကျင်သောမိမိလူတို့အလယ်၌ကင်းဝတ်ကျင်သောဖယားဖြစ်ပါလေဒီကနေ့ထွတ်မြတ်တဲ့အခန်းကြီး25အငယ်ရှိမှာဗာပြောလေငါသည်တင်တို့တွင်ကင်းဝတ်ရာဖို့တန်ရှင်းရာဌာနကိုလောက်ကြစေဣသရေလလူမျိုးတွေအလယ်မှာဆင်းသက်ကျင်သောကင်းဝတ်ကျင်သောဖယားသည်ဣသရေလလူမျိုးတွေအလယ်တွင်ရှိသောတေးတော်ထဲမှာရှိသောပရိညင်တစ်တာထဲမှာသူကင်းဝတ်ခဲ့တာဖြစ်တယ်နော်ကင်းဝတ်ကျင်သောသူသူဒီလူတွေအလယ်မှာနေကျင်သောဖယားဖြစ်တယ်ဒါကြောင့်မလို့သူနေလို့ရအောင်ဘာလုပ်ရလဲဆိုရင်တေးတော်ကိုတိဆောက်ရတယ်ပရိညင်တစ်တာကိုတိဆောက်ခဲ့ရတာဖြစ်တယ်တေးတော်ဆိုတာသူ့ရဲ့ကင်းဝတ်ခြင်းသူ့ရဲ့အတူပါရှိခြင်းသူ့ရဲ့အတူဆိုးဆန့်ခြင်းသူ့ရဲ့မျက်မှောက်တော်ရဲ့သင်္ကေတလည်းဖြစ်တာဖြစ်ပါတယ်တေးတော်မှာနော်အသက်ရှင်ရာဌာနရဲ့အသက်ရှင်ဆုံးဌာနရဲ့ဆိုပြီးရှိတယ်အသက်ရှင်ဆုံးဌာနရဲ့အတွင်းဆုံးအခန်းထဲမှာဘာဖြစ်လဲထရဖျားရဲ့ပရိညင်းတစ်တာတော်ရှိတယ်အဲ့တော့ဓမ္မဟောခင်မာတော်ကထရဖျားသည်တေးတော်ပရိညင်းတစ်တာမှာကိဝတ်ပြီးတော့ကျမတို့ဓမ္မသစ်ခင်မာကြတော့တော့သူ့ကိုလက်ခံယုံကြည်၍တကားမုတ်ကိုကြွလိုက်တော့တကားကိုဖွင့်တော့သူ့ရဲ့နှလုံးသားအလယ်မှာသူသည်စိုးဆန်သောဖယားဖြစ်ပါတယ်သူဝင်လာတယ်ဆမသက်ခရုဝင်ထဲမှာကြည့်တဲ့အခါမှာအခန်းကြီး၈အငယ်၂၀မှာပြောလေအကြောင်းမူကားအကျင့်အရ၌လူနှုတ်ဦးသုံးဦးတို့သည်ငါ၏နာမကိုထောက်၍စီဝေကြ၏ထိုအရသူတို့အလယ်မှာငါရှိသည်ထရပြမျက်မှောက်တော် presence ကဘမဆင်းသက်တယ်လဲဆိုရင်နော်ထရဖယားကိုနှလုံးသားတကားဖွင့်လဲလက်ခံကြိုဆိုတဲ့လူတွေစုဝေးသောအလယ်မှာထရဖယားမျက်မှောက်တော်ကြွဆင်းပြီးတော့ငါအခွင့်ရှိပြီငါနာမကိုကိုးကွယ်ရအယက်ခတ်သိမ်းနေတစ်စီတော့ငါကြွလာရေးကောင်းကြီးပေးမယ်လို့ထွတ်မြောက်မှာဖော်ပြထားတဲ့အတိုင်းဒီကနေ့ထရဖယားရဲ့ဘုံတော်ကဘာမှရှိလဲဆိုရင်ထရဖယားကိုနှလုံးသားတကားဖွင့်လဲကြိုဆိုကြသောညီကိုမောင်နှမများစုဝေးရာအယက်မှာထိုသူတို့အလယ်မှာဘုံတော်ရှိတာဖြစ်ပါတယ်ဒီကနေ့ဟာလေလုယာဒီကနေ့ထိုကတိတော်ဟာမိသားစုများအတွက်ဖြစ်တယ်။ယုံကြည်သူအစုအဝေးအတွက်ဖြစ်တယ်။ကျွန်တော်အသင်းတော်များအတွက်ဖြစ်တယ်။ထရဖေးဘုံတော်ထရဘုံကြည်သူရှင်ဘရင်ကိုနှလုံးသားထဲမှာလက်ခံထားသောသူတွေစုဝေးရာအယက်ဟာလေလုယာထိုအယက်ဒီပါလဲဆိုရင်ဘုံတော်ထင်ရှားတဲ့အယက်ဖြစ်တယ်။မျက်မှောက်တော်စဉ်သက်တဲ့အယက်ဖြစ်တယ်။ဒီကနေ့ဘုံတော်ကဘလို့လူတွေပေါ်မှာပဲစဉ်သက်လဲဆိုရင်ငါအခွင့်ရှိ၍ငါနာမကိုကိုးကွယ်တဲ့အယက်မှာဘာဖြစ်လဲငါစဉ်သက်မယ်ထို့ပြင်အကျဉ်သူနှုတ်ဦးသုံးဦးတို့သည်ငါ၏နာမကိုထောက်၍စီဝေးရင်ငါရှိမယ်ဒီကနေ့ကျွန်တော်တို့ဘယ်နေရာမှာကျွန်တော်တို့ဘယ်နေရာမှာစီဝေးကြတာလဲဘာအတွက်စီဝေးကြတာလဲလူမျိုးရေးအတွက်လားနိုင်ငံရေးအတွက်လားစီးပွားရေးအတွက်စီဝေးကြတာထို့အယက်မှာဖခင်ဘုန်းတော်မစဉ်သက်ဘူးထရဖျားရဲ့နာမတော်ကိုထောက်လျက်ချီးမွမ်းကြသောအယက်ကိုးကွယ်ကြသောအယက်မှာတော့ထရဖျားရဲ့ဘုန်းတော်စဉ်သက်တယ်ထရဖျားရဲ့ဦးထိတ်ထားလျက်ထရဖျားကိုဘုန်းကြီးသောအရှင်ဖြစ်တဲ့လက်ခံလျက်ထရဖျားရဲ့ကြီးမြတ်ဆိုးဆန့်ခြင်းကိုနာခံတတ်သောသူတွေရဲ့
ကိုယ်ကိုယ်ချင်းအလဲမှာစဉ်သက်တော့ဖျားဖြစ်တယ်ဒါကြောင့်မလို့ထရော်ဖျားမျက်မှောက်တော်စဉ်သက်ရင်ထရော်ဖျားရဲ့ဘုန်းတော်ရှိတော့အယက်ဖြစ်လာတာဖြစ်တယ်ဟုတ်ပြီချစ်တော်ညီကောင်မတို့များဣသရေလလူမျိုးတွေအလဲမှာတေးတော်အားဖြင့်ဗတိညင်တစ်တာအားဖြင့်ထရော်ဖျားမျက်မှောက်တော်ရှိတဲ့အခါမှာထရော်ဖျားရဲ့ဘုန်းတော်ကလည်းလိုက်လာတာဖြစ်တယ်သို့တော်လေဣသရေလလူမျိုးတွေစီကနေဖျားဘုန်းတော်ပျောက
ရတာလေဘာဖြစ်လို့ထရဖရားရဲ့ဘုန်းတော်ကပျောက်ကွေသွားရတာလေဘာကြောင့်လဲမနာခံခြင်းဒုစရိုက်အဖြစ်ကြောင့်ဖြစ်ပါတယ်ဘာကြောင့်လဲမနာခံခြင်းဒုစရိုက်အဖြစ်ကြောင့်ဖြစ်ပါတယ်ဒါဆိုရင်ဘုန်းတော်ပျောက်ကွေရတဲ့အကြောင်းရင်းလေးကိုကျွန်တော်တို့အသေးစိတ်ထပ်မံပြီးတော့သွားကြရအောင်အရင်ဆုံးအနေနဲ့အီလီရဲ့သားတွေဖြစ်တဲ့ဟော့ဖနီနဲ့ဖီနဟတ်ရဲ့အဖြစ်ကိုအရင်ဆုံးကျွန်တော်ဒုစရိုက်ကိုအရင်ဆုံးလေ့လာကြရအောင်အဲ့တော့ယစ်ပရိုဟိတ်နော်ကြီးနော်အီလီမှာသားနှစ်ယောက်ရှိတယ်ဟော့ဖနီနဲ့ဖီနဟတ်ဆိုပြီးတော့သားနှစ်ယောက်ရှိတယ်ထို့သားနှစ်ယောက်ဟာတကယ်ကိုစိုးသွမ်းတဲ့ယစ်ပရိုဟိတ်တွေဖြစ်တယ်ခုနပြောခဲ့တဲ့အတိုင်းထရဖျားကိုယစ်ပူဇော်ရမယ့်အရာတွေကိုသူတို့ကဥဥဖျားဖျားစားတောက်ခြင်းနဲ့ဥဥဖျားဖျားသူတို့ဖျားအဖို့မချမ်းပဲသူတို့အရင်လူကျင်တတ်တဲ့သူတွေဖြစ်တယ်အကောင့်သူပြင်ဗိမာန်တဲတော်တကားဝမှာဝုပြကိုကွယ်ပွင့်လာတဲ့အမျိုးသမီးတွေနဲ့လည်းမှားယွင်းတတ်သေးတယ်အဲ့တော့အသက်ရှင်ဆုံးဌာနထရဖရာရဲ့တေးတော်ထရဖရာကင်းဝတ်တော်မူရာဌာနမှာတော့ဒီလိုဒုစရိုက်မျိုးတွေကျူးလွန်နေကြတဲ့အခါမှာထရဖရာနေသောအယက်ဒီမတန်ရှင်းသောအယက်ဖြစ်လာတယ်။တန်ရှင်းရာဌာနဒီမတန်ရှင်းရာဌာနဖြစ်လာတာကိုတွေ့ရတယ်။ဒါဟာဘာလဲဆိုရင်ဖရာဘုန်းတော်ကိုရှုံချနေခြင်းတည်းဖြစ်ပါတယ်။ထို့ပြင်ပရိညင်တစ်တာကိုသူတို့ကဘလို့အလွဲသုံးလဲဆိုရင်ဖိလိတိလူမျိုးတွေနဲ့စစ်တိုက်တဲ့အခါမှာဖိလိတိလူတွေကိုသူတို့စစ်ရှုံးတယ်။ရှုံးတဲ့ကောင်ဘာဖြစ်လဲဆိုရင်ထရဖရာရဲ့ပရိညတတာကိုသွားယူခိုင်းတယ်ဒါအဲ့ဒါနဲ့ပဲဖော်ဖနီနဲ့ဖိနဟာပရိညတတာယူကာယကာယနဲ့မပြီးတော့သူတို့เนาะတိုက်ပွဲလေးကိုပရိညတတာကြီးကိုတယ်လာတယ်ဘာတဘောလဲထိုပရိညတတာကိုစစ်ပွဲအောင်စေတဲ့ဂမ်ဘီယာအဆောင်ရောင်လိုမျိုးတုံးပြူတယ်ဒါဟာဘာဖြစ်လဲဆိုရင်ဖိယားဘုန်းတော်ကိုအလွဲသုံးခြင်းရှုံချခြင်းဖြစ်တယ်ဆိုတာကိုတွေ့ရတယ်ထိုဒုစရိုက်အအကျိုးဆက်ဖြစ်ဘာကိုတွေ့ရလဲဆုံးမခြင်းဒဏ်ခတ်ခြင်းလာတယ်ဣသရေလတပ်ကြီးဟာဖိလိတိတပ်ရဲ့အောက်မှာဝက်ဝက်ကွဲအောင်ရှုံးနေထို့ပြင်ပရိညင်တစ်တာကိုစောင့်ကြွားစောင့်ကြွားနဲ့တယ်လာတဲ့เนาะဂျပရိုဟိတ်ဖိနဟတ်လည်းတည်ရတာဖြစ်တယ်အဲ့တော့ဒီအဖြစ်ပြက်ဟာเนาะဣသရေလလူမျိုးတွေအသက်တော်ရဲ့အလေကနေထရဖရဘုန်းတော်ပျောက်သွားဘုန်းတော်ဒီဘာဖြစ်လဲစွန့်ခွာသွားတယ်ဘာကြောင့်ဘုန်းတော်မရှိတော့တာလဲဘာကြောင့်ဘုန်းတော်ကစွန့်ခွာသွားတာလဲဆိုရင်ထရဖရရဲ့ဇကားကိုနားမထောင်ပဲကိုယ်တိုင်ဟာထရဖရရဲ့မျက်မှောက်တော်ထရဖရဘုန်းတော်ကိုအလွေးသုံးတဲ့အခါမှာဘုန်းတော်ကပျောက်ွယ်ရတာဖြစ်ပါတယ်အဲ့တော့ပရိညင်တစ်တာကိုဘာဖြစ်လဲမှားယွင်းစွာနွားလေသဘောပေါက်ပြီမှားယွင်းစွာသုံးခဲ့ကြတယ်ထရဖျားမျက်မှောက်တော့ဘုန်းတော်ကိုသေဆောင်တာတဲ့ဒီပရိညင်တစ်တာကိုယူသေးလေးမျက်စွာကိုကိုွယ်ဝပြုတဲ့နေရာမှာသုံးရမယ့်အစာနော်ဂမ်ဘီယာအဆောင်အယောင်လိုသုံးလာတဲ့အခါမှာဖျားသခင်မကြိုက်တာကိုတွေ့ရတာဖြစ်တယ်ယေရှုနာမကိုသုံးပြီးတော့တလွဲတွေလုံနေတယ်လို့ပေါ့ဒီကိဝပြုအခန်းကြီး30အငယ်1မှ3ကိုဘာတွေ့လဲဆိုတော့ဌာနသွန်ပြီးကိုထရဖျားရှိမှပူဇော်တဲ့အခါမှာဖျားသခင်သည်တော့မကြိုက်ဘူးဒါကိုဖျားကဒုစရိုက်လို့သတ်မှတ်တာကိုတွေ့ရတယ်ဆိုလိုတာကဘာလဲဆိုရင်ထရဖျားထံပေါက်ကိုချင်းကတ်တဲ့အခါမှာနှိမ့်ချခြင်းယိုသေးလင်းမြက်ခြင်းနဲ့ချင်းကတ်ရမယ်ဆိုတာကအရေးကြီးသောအရာဖြစ်တယ်ချစ်တော်ညီကောင်တို့များတိုးရရအခန်းကြီး၄အငယ်၅မှာကြည့်တဲ့အခါမှာသွားတွေ့လဲဆိုရင်ယစ်ပရိုဟိတ်ဆိုရင်တောင်တန်ရှင်းရာဌာနမှာရှိတဲ့ပစ္စည်းပစ္စယတွေကိုနော်ဘယ်လိုခေါ်မလဲယိုယိုသေးသေးဂင်တွေရတယ်တန်ရှင်းရဌာနတော့တေးတော်ကိုတာမန်လူဣသရေလလူမျိုးတွေအနာကခွင့်မရှိဘူး။ဟုတ်ပြီဣသရေလလူမျိုးတွေပြီးသွားရင်တေးတော်ပတ်ဝန်းကျင်ကိုကြာဘသူတွေနေရလဲဆိုလေဝိသားတွေနေရတယ်။လေဝိသားတွေပြီးမှဘသူတွေနေရလဲဆိုရင်ယစ်ပရိုဟိတ်တွေနေရတာဖြစ်တယ်။ယစ်ပရိုဟိတ်တွေကတေးတော်နဲ့အနီးဆုံးနေရာဌာနမှာတက်ချဝင်းရင်ကြရတယ်။သူတို့ကယစ်ပရိုဟိတ်ဖြစ်နေတာတောင်သူတို့ဒီတေးတော်ထဲမှာရှိသောပစ္စည်းတွေကိုမယိုမသေးကင်တွယ်ခွင့်အထဲထဲလိုက်အပြင်ထုတ်လိုက်လုပ်ခွင့်သူတို့မှာမရှိဘူးဒါပေမဲ့ဟော့ဖနီနဲ့ဖိနဟတ်သည်ထရဖျားထံမှာခွင့်တောင်းခြင်းထရဖျားထံမှာဆုတောင်းခြင်းယိုသေးစွာတောင်းချောက်ခြင်းမရှိဘဲနဲ့ကြည့်ရတာတော့သူတို့အပိုင်ပစ္စည်းလိုမျိုးဗရိညင်တတကိုသွားသေးပြီးတော့သူတို့စစ်ပွေးတွေထိမယိုမသေးပြုခဲ့တယ်လို့ကျွန်မကတော့ထင်တယ်ဒီခါမှာထ
တော်ဖျားသည်အင်မတန်မှအမျက်ထွက်တာကိုတွေ့ရတယ်။ဒီကနေ့သာရဖျားရဲ့တန်ရှင်းရာဌာနကိုတန်ရှင်းသောအသက်တာနဲ့ဝင်ရမှာဖြစ်တယ်။တန်ရှင်းသောလက်နဲ့ချင်းကရမှာဖြစ်တယ်။ညစ်ညူးသောအသက်တာကြီးနဲ့သာရဖျားရဲ့တော့တန်ရှင်းရာဌာနကိုဝင်တဲ့အခါမှာသာရဖျားကစော်ကားတယ်လို့ခံစားရတယ်ဒီကနေ့ကျွန်တော်တို့ဒါကသတိပြုပွဲဖြစ်ပါတယ်တသမကိုရိသုအဝါဒစာပထမဆုံးအခန်းကြီး17မှာဗာတွေ့တယ်17အငယ်29မှာ30မှာလေပွဲတော်မင်္ဂလာကြောင်းပြောတဲ့အခါမှာရှင်ပေါလုကဗာပြောလေနော်သာရဖျားပွဲတော်ကိုမထိုက်မတန်ပဲစားတော့တော်သူမြည်သည်ကမိမိပေါ်သူအပြည့်ရောက်စေခြင်းကစားတော့တော်သူဖြစ်တယ်လူတိုင်းကိုစစ်ကြောစီရင်ပြီးမှနော်မုတ်ကိုစားစီထုံနီတူခွက်ကိုလည်းတောက်စီလို့ပြောထားတာဖြစ်ဗာတိပေလေဆိုတော့သာရဖျားနဲ့နော်ဖြစ်သာရဖျားတန်ရှင်သောမင်္ဂလာဝတ်ဖြစ်တဲ့ပွဲတော်မင်္ဂလာကိုစားသုံးတာတော့မိမိရဲ့ဒုစရဲ့အပြစ်ကိုစေချိုသက်ဆင်ပြီးမိမိဒုစရဲ့အပြစ်ကိုနောင်တရလေဝင်ချက်တောင်းပန်ပြီးမိမိအသက်တာကိုပြုပြင်ပြီးမှရိုးရိုးသေးသေးစားကြဖို့ရိုးရိုးသေးသေးဖို့နော်တခင်ဖျားကြီးကိုရောနဲ့အသွေးတော်ဟာမြင့်မြတ်တဲ့အတွက်နော်ကျမတို့ရိုးရိုးသေးသေးပြုမူကြဖို့ဓမ္မသစ်ခင်မာတော်ပြောထားတယ်သူကပြောတယ်ကျမတို့ဓမ္မရိုသေးရမယ်လင်းမြတ်ရမယ်ဒူးထောက်ရမယ်ဘာညာပြောတဲ့ခါမှာတချို့အာဓမ္မသစ်ခင်မာဒါမျိုးတွေမရှိဘူးလို့ပြောတယ်နော်မဟုတ်ဘူးနော်ရှင်ဘောလူကိုရန်ကဘာပြောလဲတခင်ဖျားကြီးအကိုရောနဲ့အသွေးတော်ကိုပိုင်းခြား၍မသိတော့ကြောင့်မိမိပေါ်တော့အပြည့်အစုံခြင်းကစားတော့တော်သူဖြစ်တယ်တဲ့သာရဖျားကြီးပွဲတော်မင်္ဂလာလေးကိုဝင်လာတော်ရိုသေးလင်းမြတ်ခြင်းနဲ့မဝင်ဘဲနဲ့ကျမတို့ကနော်မယုံမသိပြုမိတယ်ဆိုရင်ထို့အရာသည်သရဖျားအဖို့မသိလျော်သောအမှုဖြစ်တယ်ဆိုတာလေးကိုလည်းသိရတာဖြစ်တယ်ဒီကနေ့ဝိညာဉ်ရဥပဒေသားတွေကိုကြည့်တဲ့အခါမှာဗာတွေ့ရလေယေဘရောခေါဖနီနဲ့ဖိနဟဟာသူတို့ကိုယ်တိုင်မြင့်မြတ်သောတတ်ရှင်းသောအရာကိုညှဉ်းညူးသောလက်နဲ့ကင်တွယ်ခဲ့တယ်ဆိုတာကိုတွေ့ရတာဖြစ်တယ်အဲ့တော့ဝိညာဉ်ရခေါင်းဆောင်ဖြစ်တယ်အီလီတို့ဟော့ဖနီတို့ဖိနဟတ်တို့မိသားစုထံမှတော့၎င်းဣသရေလတိုက်ပြည်မှတော့၎င်းသာရဖျားရဲ့ဘုံတော်ပျောက်ကွယ်သွားတာကိုစွန့်ခွာသွားတာကိုတွေ့ရတာဖြစ်တယ်အဲ့တော့ဣခဘုတ်စာဗာတိပဲလေ Where is the glory ဘုံတော်ဘမလဲဘုံတော်မရှိတော့ဘူးဘုံတော်ပျောက်သွားပြီအဲ့တော့ဒီကနေ့ဘာလို့ဣခဘုတ်ရဲ့မိခင်ကသူ့သားကိုဒီလိုနာမည်မျိုးပေးရတာလဲစိတ်နာလွန်းလို့စိတ်ပြက်လွန်းလို့ဝမ်းနည်းလွန်းလို့ကြေကွဲလွန်းလို့ဖြစ်တယ်နော်သူတို့ဣသရေလလူမျိုးတွေအထွတ်မြတ်ထားရတဲ့ဒီဗရိညင်တက်တာကြီးလည်းမရှိတော့ဘူးထို့ပြင်သူ့ရဲ့ယောက်ျားမကြီးလည်းတေပြီသူ့ယောက်ျားလည်းတေပြီသူ့ဘဝကဘာဆိုဘာမှအတိတ်ပဲမရှိတော့တဲ့အတွက်သူဘာလို့နာမည်ပေးလိုက်လဲဒီကလေးလေးကိုဣခဘုတ်လို့နာမည်ပေးလိုက်တယ်ကန်ဆိုးမိုးမောင်ကြနော်ထို့နေ့မှမှမွေးလာတဲ့ကလေးလေးဖြစ်တော့ဣခဘုတ်ဆိုတဲ့နာမည်နဲ့လည်းတော်တော်လေးကိုလိုက်ဖက်တာဖြစ်တယ်ဒီကနေ့ဣခဘုတ်ကကျမတို့ကိုဘာကိုသွန်သင်နေသလဲဆိုရင်လူတဦးရဲ့အသက်တာသို့မဟုတ်အသင်းတော်တစ်ခုမှာဝိညာဉ်ရေးရာကျဆင်းသွားမယ်ထရဖဲမျက်မှောက်တော်နဲ့ထရဖဲဘုံတော်ကိုမတိမဲ့မြင်ပြုခဲ့မယ်ဆိုရင်ကျမတို့ဖြစ်ပေါ်လာမယ်အကျိုးဆက်နောက်ဆက်တွဲအကျိုးဆက် disadvantages ကို pros and cons ကိုကျမတို့တွေ့ရမှာဖြစ်တယ်အဲ့တော့ဣခဘုတ်ဆိုတာဘာလဲဆိုရင်ထရဖဲမျက်နှာသားကိုပုံဆောင်တယ်ထရဖဲဘုံတော်ကိုပုံဆောင်တယ်အသင်းတော်ရဲ့မိကွအသင်းတော်ရဲ့ဘိတ်သိက်လူတယောက်ရဲ့မိကွလူတယောက်ရဲ့ဘိတ်သိက်ကိုပုံဆောင်နေတာဖြစ်တယ်ထိုအရာပြောက်ကွေသွားပြီဆိုရင်ကျမတို့အသက်တာထဲမှာဘာတွေဖြစ်တတ်တလဲအင်မတန်မှဝမ်းနည်းပွေရအကြောင်းအရာတွေကိုကျမတို့ဆက်လက်ပြီးတော့လေ့လာကြရအောင်ချစ်တော်ညီကောင်မတို့များသာရဖျားရဲ့မျက်မှောက်တော်သာရဖျားရဲ့ဘုန်းတော်အသက်တာထဲမှာပြောက်ကွေသွားပြီဆိုရင်ဘာတွေဖြစ်တတ်တလဲနော်သာရဖျားရဲ့ဘုန်းတော်ကိုမထီမဲ့မြင်ပြုတ်တတ်ရင်ဘာတွေဖြစ်တတ်တလဲဆိုတာဆက်လက်ပြီးတော့ကြည့်ကြရအောင်ကျမတို့ဣခဘုတ်ကိုပဲကြည့်နော်ဒီကိစ္စကိုပေါ်သေးသေးမမှတ်ပါနဲ့ဣခဘုတ်ဆိုတာသာရဖျားရဲ့ဘုန်းတော်သာရဖျားမျက်မှောက်တော်ကိုတေချာနားလေတက်ဖို့ဖြစ်ပါတယ်။ဝိညာဉ်ရာဆိုတာအင်မတန်မှနဲ့နေတယ်။နော်ဝိညာဉ်တော်ကဒါလင်တွင်တင်ပေးနိုင်သောအရာလည်းဖြစ်ပါတယ်။အဲ့တော့ခါဖို့တာနော်ဒီကနေ့တကယ်နားလေရမယ့်အရာဖြစ်တယ်။မျက်မှောက်တော်ထင်ရှားသောအရာမှာဘုန်းတော်ရှိတယ် Presence of the Lord သာရဖျားမျက်မှောက်တော်ရှိတယ်ဆိုရင်glory of the lord ဖခင်ဘုန်းတော်လေရှိတာဖြစ်တယ်အဲ့တော့ထရဖဲဘုန်းတော်ကဘယ်နေရာမှာရှိတယ်လဲတိနာတောင်ပေါ်မှာထူထပ်သောမိုးတိမ်ဖြစ်တွေ့ရတယ်မောရှိနဲ့မျက်နှာချင်းဆိုင်တွေ့တဲ့အရက်မှာထရဖဲဘုန်းတော်ရှိတယ်เนาะမိမိတို့ရဲ့လူတို့ရဲ့ကြားမှာထရဖဲဘုန်းတော်လွှမ်းမိုးတယ်အဲ့တော့ဘုန်းတော်ကအင်မတန်မှအရေးကြီးတာဖြစ်တယ်เนาะဒါဝိမင်းကြီးဟာဘာသရှိဘာနဲ့မိမိဘာသရှိဘာနဲ့မှားယွင်းပြီးတော့ဥရိယမယားဘာသရှိဘာနဲ့မှားယွင်းပြီးွားတဲ့အချိန်မှာသူဖျားသခင်ကိုသူနော်တောင်းနဲ့တောင်းပန်ဝင်ချတဲ့အခါမှာသူအရေးအကြီးဆုံးစကားတစ်ခုကိုပြောတာရှိတယ်။50ခုမြောက်သောစာလံအပိုက်ငယ်17မှာပြောတယ်
Chenogu, a tano rega, ne toto mumuane. Then shindo, winyenogu, jotain no mumuane. Cast me not away from your presence and take not your Holy Spirit from me. Cast me not away from your presence. Nyamoto, a tando gani, manin to lay bani. That we mean the eye. But the shiba ne pima piri echima. ဒီကနေ့ကျမတို့ဖခင်အတူပါမရှိတော့ဘာဖြစ်လဲကွာငါငါနေမှာပေါ့ငါငါအသက်ရှင်မှာပေါ့ဆိုတာလူသားတွေရဲ့စိတ်ထားဖြစ်ပါတယ်သို့တော်လေဒါဝိရဲ့တောင်းလျှောက်မှုကတော့ဘာလဲဒါဝိသည်မျက်မှောက်တော်မှာရှိရခြင်းအထံတော်မှာရှိရခြင်းကိုအင်မတန်မှတန်ဖိုးထားတော်သူဖြစ်တယ်ဆိုတာကိုတွေ့ရတယ်သူဘာပြောလဲထာဝရဘုရားရဲ့ဒိုင်းတော်ထဲမှာနေရာတော်တည့်ရည်တည်ပြင်ပကပအပြင်မှာနေရတဲ့ရပ်ပေါင်း
ကျွန်တော်တို့ကိုယူသည်လေးစားခြင်းတွေပြောက်ွေသွားမယ်ဆိုဘုရားကဗာပြောလဲဆိုရင်တင်းသည်မရွေ့လျော့မီအရင်နေရာအရက်ကိုအောင်းမီလို့ကျမတို့အကေရွေးမြန်ဘုရားမြတ်မောက်တော်ကနေဗာဖြစ်သွားတာလေအပြစ်ဒုစရိုက်ရှိတဲ့ခါမြတ်မောက်တော်ဘာလို့ရလဲထွက်သွားရအထံတော်ကနေထွက်သွားရတယ်ဒါတမတော်ဝေမင်းကြီးကပြောကျွန်တော်ကိုယ်ကိုယ်မြတ်မောက်တော်အထံတော်ကနေနှင်ထုတ်တော်မှာမူပါနဲ့ အဲ့တော့ဖရာသခင်ဒုစရိုက်တွေများလာတဲ့ခါဖရာသခင်အထံတော်မျက်မှောက်တော်ဘာဖြစ်သွားကျွန်တော်ရွေးလျော့သွားတယ်ဒါကြောင့်မလို့ကျမ်းစာကဗာပြောလေဒီအေဖက်မြို့အသင်းတော်ကိုတင်းသည်မရွေးလျော့မီဘာလို့ရမလဲအရင်နေရာအရက်ကိုအောင်းမေလို့အရင်နေရာအရက်ဆိုတော့ဗာလေထရဖရာရဲ့မျက်မှောက်တော်ထဲမှာပျော်မွေ့ခဲ့သောအရက်ထရဖရာရဲ့ဘုန်းတော်ထဲမှာအသက်ရှင်ခဲ့သောအချိန်အနာယူကိုပြန်လေတတိယပါအောင်းမေပါ ဒီနေရာကနေမရွေးလျော့သွားခင်မှာငါနေခဲ့တဲ့အရက်ငါဘလို့အသက်ရှင်ခဲ့တာလဲထရဖရဲ့ဘုန်းတော်ထရဖရဲ့မျက်မှောက်တော်နဲ့ငါဘလို့နေခဲ့တယ်လဲဆိုတာကိုပြန်လဲပြီးတတိယပါနောင်တရပါအကေရွေးနောင်တမရခဲ့ဘူးအရင်နေရာအရက်အရင်လိုပဲထရဖရဲ့ဘုန်းတော်အောက်မှာမနေခြင်းဘူးဆိုဘာလို့မလဲနောင်တမရရင်မီးခွက်ကိုရွှေ့မယ်မီးခွက်ဆိုတာဘာလဲဘိတ်သိမ့်ဖြစ်တယ်ကောင်းကြီးမင်္ဂလာဖြစ်တယ် ထို့ပြင်ထရဖရရဲ့အတူပါရှိခြင်းကိုပဲပုံဆောင်ထားတာဖြစ်ပါတယ်ဒီကနေ့ချက်တော်ညီကောင်မောင်တို့မများပရိညင်တတအားကြောင့်ကိုကျွန်မတတိယလို့ဆက်ပြီးပြောချင်တယ်ပရိညင်တတရဲ့ထူးခြားချက်ကိုသိရမှာဖြစ်တယ်ဒီဟောဖနိနဲ့ဖိနဟာပရိညင်တတကြီးကိုသူတို့ကစစ်ပွေးလေးကိုတည်သွားတယ်အဲ့တော့ပရိညင်တတဆိုတာထရဖရရဲ့လက်ညွန့်ချက်တိုင်းဆောက်ရတာဖြစ်တယ်သူတို့ဒီဘာဖြစ်အကာရှာသားနဲ့လုပ်တယ်ရွှေနဲ
ကိုယ်ဘုရားသခင်ကိုကျွန်တော်ကိုရောဟာကျွန်ုပ်တို့ရဲ့ဖယားဖြစ်ပါတယ်ဖယားကလည်းဘာဖြစ်လဲတင်းသည်ငါရဲ့လူဖြစ်တယ်ဆိုပြီးတော့လူနဲ့ဖယားကြားမှာချုပ်ဆိုတော့စာချုပ်ဖြစ်တယ်ဒါကြောင့်မလို့သူနဲ့စာချုပ်ရှိနေတဲ့လူကိုသူဒီကွဲကားတယ်သူနဲ့စာချုပ်ရှိနေတဲ့သူကိုသူဒီကိုးဝတ်တာဖြစ်တယ်ပရိညာတတရားအဖုံးကိုတော့ဘာလို့ခေါ်လဲဆိုရင်ဂယုနာပလင်နော်ဂယုနာပလင်လို့ခေါ်
ဆုံးဖို့ရမဖြစ်နိုင်တော့လေထရော်ဖျားကလေကောင်းငင်ဘုံကနေလူကိုတွေးဖို့စဉ်းသက်လာတယ်ဒီနေရာမှာဖျားရှိတယ်ဒါကြောင့်မလို့ဂယုနာပလင်လို့ခေါ်တာဖြစ်ပါတယ်ဒီကနေ့ချစ်တော်ညီကောင်မများထရော်ဖျားရဲ့မျက်မှောက်တော်စဉ်းသက်ခြင်းစဉ်းသက်တော်နေရာကိုကျွန်တော်တို့ကမထီမဲ့မြင်ပြုတဲ့အခါမှာပုတ်ပုတ်တန်တန်အလွေး၃စားလုံးတဲ့အခါမှာဘာဖြစ်တယ်လဲဆိုရင်ဝိညာဉ်ရာလမ်းလွဲသွားတာဖြစ်
Brother Mulu, Payago, Neshai, Pimpiari, Achi, Yodwabi, Surane, Tama, do they go, Tanta, Lara, Nebafilas, Intimadi, Yamado, Atanone, Wigwala, Dada, Chibare, Digane, Idrela Lumuri at the Darema, Bafile, Tara Paya, Shire, a yet, Winano, Shire, a yaku, Mati, Memim, Pumide, a kama, Turue at the Darega, Nipido, Bono, Piautuare. Perinim, the da piaudes from Miado Ayabe, the Geranga Bale, Paya, Bono, Paya, Atu Bashiji, Piaque, Dora, Pchide, or Ikabu. After tomorrow, Payat King Artigani, Pazagago, Piodale. Roguna Biore, Paritan, Paritema, tomorrow, D. If at the Nogu, Piopi de Kama, Pagos of Biores, or can you toma, Tati, the Nogu, Piore? Tati, the Nogu to Babiores, or can you do Angenema? Shallow Giao. ตาดิเมียวน่ะชื่อตัวอะเต็นออีตะมันโกอีตัวยีวีมาไล่ตัวพญาทิกิวิญญ์คนบ้านนี่เจ้คนละลงชื่อตัวตัวอเมนอกาติอิจิงโกงาติอิเต็นนี่อัตตะရှင်หันชื่อตัวเลยเตเลยณีดีโกงาติติกนี่ชื่อตัวนี่โกมามะกูตะตากูกูเปลี่ยนซ้ําเสียอ่ะอัตตะดาเรมาบ้งหนอชื่อเตยล่ะชื่อโกชื่อเตยล่ะไม่ชื่อเว้เนี่ยชื่อเจียงส่องนี่ล่ะมิมิอะเต็นอเรมาบ้งหนอชื่อเตยล่ะ ถ้าเราพยายามอุ้ยอุ้ยจะต้องยึดตายูรานี่เราบ่งโนก็เปี่ยวป่วยနိုင်เลยสรุปว่าจมรู้ตะติปิ้วมีบ่อย่างโอ้อี้จิดาဖြစ်တယ်ဒါသမလို့ဘာပြောလဲမတင်နေတင်းတင်းအသက်ရှင်ရှိတော်လဲဝဉ္ကြီးကတင်းနေတယ်ဒါသမလို့ဘုရားကဘာဆက်ပြောလဲတော့ကြည့်အောင်မအိပ်ဖေးဆောင်ရည်နေလို့ကြံ့ဤွေတေလူတော့အရာတို့ကိုပြူးစုလို့တင်းအစ်စ်ဒီငါဤဘုရားတခင်ရှင်နဲ့မစုံမလင်ရှိဒီကိုငါတွေ့ပြီးထို့ကြောင့် တင်းဒီခံယူ၍နားထောင်ပြီးဒီအရာကိုအောင်မေ၍စောင့်ရှောက်လို့နောင်နာရလို့စောင့်ရင်မနေရင်တခိုးရှိရတခိုးကဲတို့တင်းရှိရတို့ငါလာမီလာမီအချိန်တိုင်းကိုလည်းတင်းမသိရတိကနေဘာပြောနေလဲဆိုရင်ဘုရားသခင်ကအသင်းတော်တွေကိုကျမတို့ဂျုံကြီးတို့အရောက်စီတိုင်းကိုပြောနေတဲ့အသက်တာကပါလားမအိပ်ဖေးစောင့်နေကြံ့ရွေတေလူတို့အရာကိုပြုစုဘာသဘောကိုပြောတာလဲဆိုရင်ဖျားထံကိုပြန်လှည့်ရမယ့်အချိန်ရောက်နေပြီ ဒီကနေ့ကျမကဒီစကားကိုပြောတဲ့အခါမှာလူတူတူတယောက်ပုံကိုတခုခုအသင်းတော်တစ်ခုခုကိုပြောနေတာမဟုတ်ဘဲနဲ့မိမိကိုမိမိပြန်စမ်းစစ်ဖို့အရေးကြီးဆုံးပဲဖြစ်တယ်ကိုအသက်တာတွေမှာဘုံတော်ပျောက်နေပြီလားသူများပျောက်တာမပျောက်တာသူများရဲ့အရေးဖြစ်တယ်တင့်အရေးမဟုတ်တင့်အရေးကပါလဲဆိုတင့်အသက်တာတွေမှာဘုံတော်ပျောက်မပျောက်ကအရေးကြီးတယ်အသက်ရှင်ဟန်ဖြစ်ပြီးတော့သူများကိုကိုကအာဟိုလူဘာဖြစ်တယ်ဒီလူ
ဖျားကဘာပြောလဲပြန်လှဲခဲ့ပြန်လှဲခဲ့နောင်ဒရလိုတင်းဒီခံယူရနားထောင်ပြီးဒီအရာတို့ကိုအောင်းမေးဝေးစောင့်ရှောက်လို့နောင်ဒရလိုခုနအိဖက်အတင်းတော်ကိုလည်းဘာပြောလဲတင်းဒီမရွေ့လျော့မီအရင်နေရာအရက်ကိုအောင်းမေးလို့နောင်ဒရလိုရှေးဦးစွာတို့အကျင့်ကိုကျင့်လို့တို့ မဟုတ်တင်ရှိရတော့ငါဒီအလင်းမြန်လာမီနောင်ဒမရရင်တင်းဤမိကွက်ကိုနေရာမှရွှေမီဒီကနေ့ချစ်တော်ညီကောင်မမများဖခင်တခင်ဒီနေ့ပြောနေရစကားကတော့ဣသရေလလူမျိုးတွေရဲ့အသက်ထဲကနေထရဖျားရဲ့ဘုန်းတော်ပျောက်ွယ်တတ်တယ်လို့ကျမတို့အသက်တာထဲမှာလေထရဖျားရဲ့နာမတော်ကိုမတိမဲ့မြင်ပြုပြီးတဲ့အခါမှာထရဖျားဘုန်းတော်ပျောက်ွယ်တတ်တယ်ဆိုတာကိုကျမတို့ပြန်လဲသတိရဖို့ဖြစ်တယ်အကယ်၍အသက်တာထဲမှာနော် ပူမလို့အေးမလို့နွေးမလို့ဖြစ်နေပြီအသက်ရှင်ဟန်ရှိတော်လဲတင်းနေပြီးတော့ကုကုကိုခံစားရတယ်ဆိုရင်ကျမတို့လုပ်ရမယ့်အလုပ်ကတော့ဘာလဲဆိုရင်ဘုန်းတော်ကိုပြန်လဲရှာဖွေဖို့ပဲဖြစ်တယ်ဘုန်းတော်ကဘသူနဲ့အတူရှိလဲဖခင်ရဲ့မျက်မှောက်တော်နဲ့အတူရှိတာဖြစ်တယ်မျက်မှောက်တော်ရှိရင်ဘုန်းတော်ရှိတယ်တသက်မျက်မှောက်တော်ကိုရှိဖို့ဆိုတာဘာလဲဆိုတော့သခင်ကိုအရင်လိုအချစ်နဲ့ပြန်ချစ်မှရ
thakhin pyan la me a le kha ma boun daw le pyan pa la ma phit de chit don ji ko ma wa mya thara phya boun daw tin tat da de ma pyan le pi lo ya yu chin ne khan sa chin ne tin tat da de ma phaya pe tha do bait tain ne mi khwa ma pyaok chin mu so chama lo lou a mae number 1 a lou ga do ba le so phaya ne ni ga so pyan la ba pyan ni ba a yin ni ya a yet ko pyan le aung me ya Jaku Kani lay a good name, Shima Babule, two jump Payaki, a Lurogu, Lajalo, Manaku, Caesar Jalo, Dubulin, Dudi, Dino Tanga, Pietwalimi, Payaki, and I chinka Jalo, Dubulin, Dino, I chinka Domumi. A Bishido to root, Dino Lago, Saint Jesse Jalo, Saint Aquashi, Dino Saint Alone with Nashin Jalo. Tarapiago, chinka, and Tarapia Babile, Dino Gupian, we chinka me. Tarapia the King up.
ตุ๊กโกนองดายะเล่เปลี่ยนชาเรตุตุ้ยนามะโกตันตาตุ้ยอตุปาชีจิงโกนอลั่วสุตโตตุตุ้กโกชาโตตุอโกบาลุมเลอตุ้ยคันเมปุ๊กโกผิดเดเนชะจิงโยเตจิงลิ้มเม็ดชิมะเนตุ๊กโกไล่ชาโตตุโกชิงกัดโตตุโกตุดิญิ้นเป๋โตตุมะหุบปาดิกะนี้ฉิดตอนนี้กุมารมะเหมจมารุอัตตะดาเรกะบ้งหนอโกบะลุสะเล่ทิ้งๆจะมะเล ဘုန်းတော်ကိုဘယ်လိုဆက်လက်ထိန်းသိမ်းကြမလဲဘုန်းတော်ပျောက်ွယ်လူနေပါဖြစ်နေပြီဆိုတာကိုကိုကိုတည်တယ်ဆိုရင်ထိုဘုန်းတော်ကိုအသက်တာထဲမှာပြန်လဲတိုးပွားစေတော့အရာဖြစ်တယ်။ဂျာဇဝင်ကျုပ်ဒုတိယဆောင်အခန်းကြီး9အငယ်23မှာပါပြောလဲငါနာမဖြင့်တမုတ်တော်ငါလူတို့သည်ကိုကိုနှိမ်ချသဖြင့်ငါမျက်နာကိုရှာလျက်ဆုတောင်းပတနာပြု၍အတ္တမလမ်းကိုလွှဲရှောင်လင်းငါသည်ကောင်းငင်ဘုံ၌နားထောင်မိ။
ငါနာမဖြင့်သမုတ်သောငါလူတို့သည်ကိုကိုနှိမ်ချသဖြင့်ဖျားဘုန်းတော်ပြန်လဲရှာပူဖို့ဆိုနံပါတ်1လောက်ရမယ်လို့ကတော့ဘာလဲဆိုကိုကိုနှိမ်ချကိုခန္ဓာကိုနှိမ်ချမယ်စိတ်နှလုံးသားကိုနှိမ်ချမယ်ဝိညာဉ်ကိုနှိမ်ချယူကျူးစွာနဲ့ဘာလို့မလဲထာဝရဘုရားရဲ့မျက်နာတော်ကိုပြန်ရှာဖွေမယ်ထာဝရဘုရားမျက်မှောက်တော်ကိုပြန်လဲရှာဖွေပြီးဘာလို့ရမလဲဆိုရင်ဆုတောင်းပတ္ထနာပြုပါဖယားကိုအော်ဟစ်ပါကိုရောပြန်ကြွလာပါအချီးရှုကြွရမှုပါသမီးရဲ့အသက်တာထဲမှာကိုရောအချီးရှုကြွပါသမီးတို့အသင်းတော်ထဲမှာကိုရောရှင်အချီးရှုကြွပါသမီးတို့တိုင်းပြည်ကိုကိုရောရှင်အချီးရှုကြွရမှုပါလို့နှိမ့်ချလျက်မျက်နာကိုရှာလျက်ဆုတောင်းရင်ဖယားကဘာလုပ်မလဲနောက်တစ်ခုအတ္တမလန်းကိုလွှဲရှောင်တယ်ဆုတော်တောင်းတယ်ကိုရောသမီးတို့တို့ကိုရောသခင်မျက်နှာတော်ပြန်လှည့်တော်မူပါဦးသခင်ဆိုသခင်မျက်နာတော်ကိုတော့ရှာကြတယ်သို့တော်လေအတ္တမလန်းကိုမလွှဲရှောင်ရင်တော့ဖယားကမလာဘူးအဲ့ဖယားဘုန်းတော်ကျွန်တော်တို့ကိုကျွန်တော်တို့အသက်တာထဲမှာပြန်လဲအသက်ဝင်အတည်ပြုဖို့တော့ဘာလို့ရမလဲဆိုအတ္တမလန်းကိုလွှဲရှောင်ရမယ်နှိမ့်ချလျက်မျက်နာတော်ကိုရှာရမယ်ဒါဆိုဘာဖြစ်မလဲငါသည်ကောင်းငင်ပုံ၌နားထောင်မည်နောင်တရလျက်ယိုကျိုးလျက်နှိမ့်ချလျက်သူစေကိုစွန့်ပြစ်လက်ဖယားကိုဟစ်ခေါ်ခြင်းသည်ဖယားသခင်သည်အသက်တာထဲမှာကြီးမားသောပြောင်းလဲမှုကိုဖြစ်စေမဲ့အစပြုခြင်းဖြစ်ပါတယ်နောက်တစ်ခုကတော့ဘာလဲဆိုရင်ဖယားထံလှည့်ပြန်ခြင်းဟုတ်ပြီနှောင်တရပြီဆိုဘာလို့ရမလဲ180 degree ဖြစ်ပါတယ်ကျွန်တော်နှောင်တရတယ်လို့ပြောတယ်သို့တော်လည်းဒီအုပ်ကိုဒီလိုပဲဆက်လုပ်နေတယ်ဆိုအဲ့ဒါနှောင်တမဟုတ်ဘူးစစ်မှန်သောနောင်တဆိုတာထူးထူးစိတ်ကိုဒူးစိတ်မှန်သိ၍ထူးစိတ်ကိုစွန့်ပြစ်လက်ဖယားထံတို့သို့ပြန်လှည့်လာခြင်းသည်မှန်သောနောင်တရခြင်းဖြစ်တယ်။နော်တမန်တော်ဝတ္ထုအခန်းကြီး3အငယ်19-20ကိုဖတ်ချင်ပါတယ်။ထို့ကြောင့်ထာဝရဘုရားထံတော်မှာချမ်းအေးသောအချိန်ကာလသည်ရောက်လာ၍သင်တို့အဖို့လို့ငါခံထားတော်မူနှင့်သောယေရှုခရစ်ကိုဆေးလွတ်တော်မူမိကြောင်းသင်တို့အပြစ်များကိုပြည့်စည်ခြင်းကနောင်တရ၍စိတ်ပြောင်းလဲခြင်းသို့ရောက်ကြလော။နောင်တရလျက်စိတ်ပြောင်းလဲခြင်းသည်ဖယားသခင်အလိုတော်ရှိသောအရာဖြစ်ပါれ။နောင်တလည်းရမယ်နောက်တစ်ခုဘာဖြစ်လဲစိတ်လည်းပြောင်းလဲရမယ်တချို့ကရှိတယ်ကိုရောနောင်တရပါပြီ။နောင်တရပါပြီကိုရောခွင့်လွှတ်တော်မူပါပြောနောက်တနေ့လည်းဒီတိုင်းဒီတိုင်းပဲ။အဲ့တော့မရအောင်။နောင်တရရဆိုတာဘာလဲစစ်မှန်သောနောင်တဆိုတာ90 degree ပြန်လဲပြီးတော့မှားယွင်းသွန်းလမ်းကိုမလျှောက်ပဲဖယားထံကိုအမှန်တကယ်လှည့်ပြန်ခြင်းကနောင်တရခြင်းဖြစ်တယ်။ဖယားသခင်ကဒီကနေ့ထိုကဲ့သို့နောင်တရလျက်ပြန်လာမယ်ဆိုရင်အသက်တာထဲမှာကျမတို့နဲ့ပြန်လဲအတူပါရှိ၍ဖယားဘုန်းတော်ကိုပြန်လဲပြီးတော့ထွန်းတောက်စီမှာဖြစ်ပါတယ်။ဒီကနေ့ကျမကဒီကနေ့ဝင်ငါချက်ကလေးကိုညီကုန်းချုပ်ရှင်တာဖြစ်ပါတယ်။ဒီကနေ့ဤကဘုထရဖျားရဲ့ဘုံတော်ပျောက်ွယ်တယ်လို့မိမိကိုမိမိခံစားရတဲ့ဆိုရင်ဒီကနေ့အရေးဆုံးလုပ်ရမယ့်အလုပ်ကတော့ကိုရော့ကိုတောင်းတပါတယ်ကိုရဲ့မျက်မှောက်တော်ကိုသမီးရှာဖွေခြင်းပါတယ်ကိုရော့ကိုလွှမ်းဆွပါတယ်ကိုရော့သမီးစီကိုကြွလာပါသားစီကိုကြွလာပါသမီးမိသားစုတွေကိုကိုရော့ကြွလာပါသမီးအသင်းတော်တွေကိုကြွလာပါလို့သခင်ကိုပြန်လဲပြီးတော့ခေါ်ဖိတ်ရမှာဖြစ်ပါတယ်52ခုမြောက်သောစာလံအပိုင်ငယ်တမန်နှစ်ကဘာပြောလဲ
သမင်းတရေသည်ရေစီးသောချောင်းကိုတောင့်တတကယ်သူအကျွန်ုပ်ဝိညာဉ်သည်ကိုရောကိုတောင့်တပါသည်ဗျာငါဝိညာဉ်သည်ဖျားသခင်တည်းဟုသောအသက်ရှင်တော်မူသောဖျားကိုငလာ၏အဘေကာလမှဖျားသခင်ထံတော်သို့ရောက်၍မျက်နာပြရအံ့၏ဒီကနေ့သခင်ကကျမတို့ကိုဒီကနေ့မှာလိုက်တဲ့စကားကတော့အရင်နေရာအရက်ကိုအောင်းမေအရင်နှောင်းကသခင်နဲ့အတူယဉ်နေခဲ့တဲ့အသက်တာကိုပြန်လဲအောင်းမေ ဒီကနေ့သခင်မျက်မှောက်တော်ကိုပြန်လဲလွမ်းဆိုးတဲ့တမင်တရေသည်ရေစီးသောချောင်းကိုတောင့်တတကယ်သူကျွန်ုပ်တို့ရဲ့ခန္ဓာစိတ်ဝိညာဉ်တစ်ခုလုံးဟာလောကအရာအပျော်အပါးနဲ့စီးပွားရေးအခြားသောအရာတွေနဲ့အချိန်မကုန်ပဲကိုရုကိုလွမ်းဆွနေပါတယ်ကိုရုကိုတောင့်တနေပါတယ်လို့ကိုရုရှိမှဝန်ခံလက်မျက်မှောက်တော်အထံတော်ကိုပြန်လဲတွန်းဝင်ခဲ့မယ်ဆိုရင်သခင်ကကျမတို့ကိုလက်ခံ၍ဖျားရဲ့မျက်မှောက်တော်က
Chitani Gumonamia, Johan, can you sang Angelina Babe Babole? No, crypto night tido to Babide, crypto gale, tide. That's a mulu, digging it tomorrow, crypto paya tano do. No, tomorrow at the dago, pubian let, noun dia let, bian lay, lip and jaya on. Gorogu, down da vade. Ye see though chamu, down dare, not the main lila. To know at the data, to know Puninega, Gorogu, down da vade, Gorogu sang a bade, Goronedu, betaya, puetimade do, Piatkin Shimatamaru, Bianle, Winkantaya, Ayasi Dango, Piatkin, County Pivazi, Ikabu Gedu, Bono, Piaguedo at the damu penne, Tamaruha, Bono, Tin Shadow at the da, Payanit Tato at the da, Pitabazi, Yusutamare, Tinoga, Tony Bide, Nugubado. Chimago Gajin Chinigu, Nichai Swane, Nasin B Jare, Ko Aju Jare, Atatago, Ubin Jare, Yongji Dama Nyayo Sidai, a two veggies to Mare, Piatkin County Bibazi, Daga, a council in Hodebu, Doctor Pugonari Laome, Pugonari Chichin Soe, D Channel Ego, Belon Nichin or Channel Ego, Subscribe Lutaba, Dinava, my subscribe button, Nishibare, Nabi, Subscribe Lutabu and Dokoa Pigine, Alum Piachin County Bibazi.